ဥဒင်းနိုင်တော့ဒီကြောက်ဝယ်ဝိသလုံနေဥဒပြုတဲ့ဟာပြီးတော့လောတာလေးအမြင်မတော်ရင်ဥဒင်းဝယ်ပြီးကုသူဖြစ်ပြီးတာလို့ပေါ့အဲ့ဟိုဟာလေးတော့အများလို့ဖြစ်ပါတယ်အဲ့ရတယ်ပေါ့ဟုတ်လမ်းလမ်းပြီးတော့လောက်ကြပါတယ်ကိုသားကြီးကိုဘယ်သူမှမချစ်တဲ့လူတော့မရှိရပါဘူးဒါဥဒင်းကတော့ဥဒင်းအရန်ချစ်လို့ပါကိုအကိုလိုလက်ဟုတ်တယ်ကျေးဇူးရှင်ဆိုလည်းဟုတ်တယ်ဆရာသမားဆိုလည်း
အမြပေးတယ်ဟုတ်ကဲ့တဝါနဲ့တဝါနဲ့ရှစ်လရှိပေါ့ဝဲအနီရကြဥဇောတိကဥဇေပထမဒီတပတ်ဆိုပြီးဝတ်လိုက်တာတပတ်ဆိုပြီးဝတ်တဲ့ခါမှာသူကလည်းသူအချိုးချောင်းလေးညီညွတ်လို့ပြီးတော့ဥဇေအသက်ရွယ်ပိုင်းခြားနဲ့ဥဇေလုံနိုင်တဲ့အခြေအနေနဲ့အခြေအနေအချိန်ကာလလေးပြီးတော့ဥဇေလုံနိုင်တဲ့ကုသိုလ်လေးကိုဆုတဲ့သဘောပေါ့ဘဝအတွက်ဟုတ်စာဝတ်တော်ကဥဇေအဖေနဲ့အမေကိုကျေးဇူးဆက်ချင်တာရယ်ပြီးတော့ကိုသားကြီးအတွက်ဟိုကုသိုလ်ပြုပေးတဲ့ဟာရယ်ပြီးတော့ဥဇေရဲ့တပည့်ရှင်ကျေးဇူးရှင်တွေခုနှစ်သားကြီးအားလုံးအတွက်ကုသိုလ်ပြုပြတဲ့ဘောင်းနဲ့ဦးစင်းဝတ်လိုက်တာပါအခုတော့ဒီဝတ်ဖြစ်သွားပါတော့နော်အဲ့လိုဝတ်ပြတ်လို့တော့မထင်တာဘူးဒါပေမဲ့အဲ့လိုဝတ်မဲ့လို့လည်းတခါမှစိတ်ကူးမရှိခဲ့ဘူးဒါပေမဲ့ကြောက်လည်းသူအချိုးအချောင်းညင်ညွတ်တဲ့ခါကျတော့ဒီမှာဆရာတော်လေးရဲ့တရားတော်ကြီးလည်းဟောတယ်ပြီးတော့ဆရာတော်ဆုံးမဩဝါဒလည်းခံယူတယ်ပြီးတော့ဒီမှာတလားတစ်ချိန်ပုံမှန်တရားစခန်းရှိတယ်တရားစခန်းမရှိရင်တော့တနေ့ကို၅ချိန်တရားအပြုရအထုတ်ရတယ်ပြီးတော့ညပိုင်းဆိုရင်ဆရာတော်တရားကြီးဟောရတယ်ဟောနာရတယ်ပေါ့နော်ပြီးတော့ဒီတရားစခန်းရှိရဆိုတော့တနေ့ကို၈ချိန်တလားကိုတကြိမ်ကပုံမှန်တရားစခန်းရှိနေတာဟုတ်အဲ့တော့ဟာအာဆင်နဂန်အနေနဲ့ဦးစင်းဒီကုသိုလ်စုဖြစ်တယ်ပေါ့အဲ့လိုပဲပြောချင်ပါဘူးဟုတ်ဦးစင်းဒါကိုးစင်းပြောဖို့ချင်ပါဟုတ်ဦးစင်းဒီဒေါ်လဘဝတ်ဖြစ်တယ်ဒါပေမဲ့ဘောမှာအကြဆုံးပေါ့နော်ဒီကောက်ဝတ်တဲ့ဟာဦးစင်းဗုဒ္ဓဂါမှာ၃ကောက်သွားဝတ်တယ်ပြီးတော့၉ကောက်မြောက်ကဒီမှာပေါ့ဟုတ်တဝေကတရားရရှိရတယ်ဦးစင်းခုနပြောလို့ဦးစင်းလုံးနေတဲ့အခြေအနေဦးစင်းအသက်ရွယ်မှာတေ၉လောက်ပေါ့မြောက်ဟာဒါပဲရှိရတယ်ကြောင့်ဦးစင်းနိုင်လောက်ပေါ့နော်ငါရရဆေးပါရပေါ့အဲ့လိုမျိုးကုသိုလ်ဆုတဲ့သဘောပေါ့ဟုတ်အဲ့လိုမျိုးဟာလေးပေါ့နောက်ဆုံးဒီအသက်ထွက်တော့မဲ့ခါမှာတော့လက်အုပ်ချီရင်တော့လက်မမနိုင်တဲ့ခါမျိုးတွေပါတွေ့ဘူးတယ်ကွာအဲ့လိုတွေ့ဘူးတော့အဲ့လိုမျိုးအခြေအနေမျိုးကအဲ့လိုမျိုးမဖြစ်ရအောင်လို့ဥစဉ်ဒီလုံနိုင်ကန်နေတဲ့အသက်ရွယ်မှာဒီပေးတဲ့အချိန်ကအခြေအနေပေါ်မူတည်ပြီးတော့ဥစဉ်အခုလိုမျိုးကုသိုလ်ဆုပြတဲ့သဘောပါရလာပြဆင်းနာပျော်ပါတယ်ပျော်လဲပျော်ပီတိလည်းဖြစ်ပါတယ်အခုလိုလုပ်ရတာဥသိဒီတရားစကန်ရှိရဆိုတော့ဒီရက်ကတရားစကန်ရတရားစကန်ရှိရဆိုတော့မလို့၄နာရီလဲခွဲထားတယ်၅နာရီခွဲပြီးတော့တနာရီကြားတစ်ခါကြီးသွားတယ်တနေ့၈ချိန်နော်ဟိုဟာတရားစကန်မရှိဘူးဂျာရက်တွေဆိုတော့ဟိုဟာဘယ်နှခု၅နာရီက၆နာရီပြီးရင်၈နာရီကနေဟိုဟာ၉နာရီပြီးရင်၁၀နာရီကနေ၁၇နာရီပြီးရင်ဆုံးသွားပြီးတော့၂နာရီပြန်လုံးအဲအဲ့လိုမျိုးပေါ့ညာဘက်၇နာရီခွဲတော့ဆရာတော့ဒီတရားဟောပေါ့နော်ပြီးရင်ဒီရွတ်ဖတ်တဲ့တရားဘယ်နှတစ်ပိုင်းရှိတယ်ညာဘက်တစ်ပိုင်းတရားနာပြီးအစီအစဉ်အဲ့လိုသွားပါတယ်ဟုတ်လူဝတော်ကတော့တခြားစီပဲပေါ့နော်လူဝတော်ဆိုဥစဉ်ဒါပြောမယ်ဆိုရင်ဥစဉ်တော့တောက်တယ်ဥစဉ်မရှိရလေတော့အဲ့လိုပြောဟာရတော့အများကြီးကိစ္စဝါတော့ပေါ့နော်အခုဒီကာလာဒီမှာတော့အများကြီးကောင်းပါတယ်ဒါကောင်းဝတ်လို့တာပဲကောင်းဖြစ်လာပါမှာတရက်ပေါ့24နာရီရှိရင်ဘယ်လိုပဲဖြစ်ဖြစ်15မိနစ်လောက်တော့အနည်းဆုံးပေးပြီးတော့လုပ်လို့ရပါတယ်ပေါ့နော်နောက်ဆုံးဖျားရှိမှခဏလေးထိုင်တာပဲဖြစ်ဖြစ် meditation ထိုင်တာပဲဖြစ်ဖြစ်ဒီရွတ်ဖတ်တဲ့တရားပဲဖြစ်ဖြစ်အဲ့လိုမျိုးဟာလေတော့လုံးစေချင်တယ်ဥစဉ်လည်းဒီအခုမှဦးစင်းပဇာကအဲ့လိုထွက်တာမဟုတ်ပါဘူး။ဦးစင်းဒီလိုသင်ငန်းမရှိခင်တော့လည်းဦးစင်းနိုင်တော့ကုသိုလ်လေးမျိုးနဲ့ပြုတယ်။အခုကတော့သင်ငန်းဥပ္ပပြီးတော့သင်ငန်းစီးပြီးတော့ဒီကုသိုလ်ပြုပြတာပေါ့နော်။အဲ့လိုမျိုးဟာလေးတော့အမြဲတမ်းလုပ်ရင်ကောင်းတာလုပ်ရင်တော့ကိုယ်တော့အကျိုးရုပ်တယ်ဆိုတာမရှိပါဘူး။ဟုတ်။အဲ့တော့ကောင်းတာလုပ်သိချင်ပါလေအားလုံး။ဘယ်ရမဆိုဟိုကမလုပ်နိုင်ဘူးဆိုတော့မရှိပါဘူး။စိတ်ပါပဲ။ဒါဦးစင်းကတော့ဦးစင်းကိုယ်တိုင်ကြုံတွေ့ဘူးတဲ့ဟာနဲ့ဦးစင်းစိတ်နဲ့ဦးစင်းပြပြတာပေါ့နော်။စိတ်ပါပဲ။အဲ့လိုပြောကြပါမယ်ဟုတ်ဒီဥစဉ်ကဒီကိုသားကြီးဒီမွေးနေ့တို့ဒီ 7-11 တို့မှမဟုတ်ပါဘူးဒီဇိုင်းမှာပြုတ်ပြတဲ့ကုသိုလ်မှန်များဥစဉ်နိုင်တဲ့လောက်နဲ့အများနဲ့အများပေးတယ်ဒီတာရုခေါ်ခိုင်းတယ်အဲ့လိုရည်ရပါဆိုလဲဥစဉ်နိုင်တဲ့လောက်ဟာလည်းအများကုသိုလ်ပြုတယ်အဲ့လိုမျိုးဟာလေးတော့အများရှိပါတယ်အဲ့လောက်ဒီတော့ဥစဉ်အဲ့လောက်ဒီတော့ဥစဉ်စိတ်ပါပဲဆိုပေမဲ့လည်းအဲ့လောက်ဒီတော့ဥစဉ်စိတ်တော့မနိုင်သေးပါဘူးဒီဒီတဝါတိတော့ဆိုပဲดีตัวก็สุบเหมือนกันเนาะไอ้หลุนี่ส่งกันมาอุ๊ยดีหลุไปหลุตัดแต่คาจ้ะแล้วไอ้หลุก็ไปหลุได้ในญาณนี่อุ๊ยอเมียก็เปล่าอะกองลงพี่อ๋ออเมียจะช่วยซะจ้ะอูดาอะกองลงเนี่ยตัวเนี่ยตูรอเลลั้นพี่จะเอาตัวลงจ้ะบาร์เลยโกตาอี้ก็บ่รู้ว่าไม่ชิดแต่ตูก็ไม่ชิดอย่าบ่าวดาอุ๊ยก็တော့ดาอุ๊ยโกเวหลุบ่ลิอุ๊ยยังชิดหลุบ่าโกอะกองลงแล้วโหดเจซุชิดสุแล้วโหดเสียตะมาสุแล้วโหดบ่รู้ว่าเปลี่ยนไม่ได้เนาะแต่แกเนี่ยไม่ชิดแต่ตูบ่าอ่า
အမတ်တရားအဲ့လိုမျိုးရည်စူးပြီးလုပ်တယ်လို့ပေါ့သူဥသေးဒီလိုနိုင်နိုင်လို့ပေါ့ဟိုကိုသားကြီးတွေဆုံးကတ်တာတို့ကိုသားကြီးတွေကုသကောင်ပြုပေးတာတို့ဟိုဥသေးနိုင်တော့ဒီကြောက်ဝယ်ဝတ်ဆက်လုပ်ရင်းနဲ့ကုသပြုတဲ့ဟာတို့ပြီးတော့လိုအပ်တာလေးအမြင်မတော်ရင်ဥသေးဝယ်ပြီးကုသဖြစ်ပေးတာတို့ပေါ့အဲ့ဒီဟာလေးတော့အများလို့ဖြစ်ပါတယ်အဲ့ရက်ဒီမှာဟုတ်တယ်တဲ့ရက်ဒီမှာလည်းဥသေးနိုင်တော့အများပြုဖြစ်ပါတယ်တရားစကားကတော့ဥကြပြောလို့ပဲအတိနဲ့တတိပေါ့အဲ့ရလေးကတော့အများနဲ့ကက်စီချင်ပါတယ်ဘယ်အရာမဆိုအတိလေးနဲ့တတိလေးရှိရခါကျရင်မမသိတာမမအောင်ပေါ့နော်ပြီးတော့ကောင်းတာပဲဖြစ်ဆိုးတာပဲဖြစ်ဘယ်ရဆိုသူ့အလေးနဲ့သူလုံကြုံရရင်မကောင်းဘူးအထင်းကုတ်လေးနဲ့လှုပ်ပြီးတော့ကိုကူကိုပြန်လဲသုံးသပ်ပြီးကိုကူကိုပြန်လဲဟိုစင်ကျင်နိုင်တော့အကောင်းဆုံးဖြစ်ပါတယ်ဒါဥစဉ်ပစက်ကအခုချိန်မှာအဲ့လိုစကားပြောတာမဟုတ်ပါဘူးဒါဥစဉ်အနေနဲ့ဥစဉ်စိတ်ခံယူခြင်းနဲ့ဥစဉ်မှဥစဉ်နိုင်တဲ့ဟာလေးကိုဥစဉ်လုပ်တဲ့ဟာလေးကိုဒါပရိသတ်ကိုပြောပြတဲ့သဘောပါခင်ဗျလုံးဝမဲ့လို့မပြောပါဘူးဟုတ်ကျေးဇူးတင်ပါ